အကယ်ဒမီဆိုတာကအမျိုးပညာသမားတိုင်းရဲ့ပန်းတိုင်ပေါ့နော်ဟုတ်လားပန်းတိုင်ဖြစ်တဲ့အတွက်အကယ်ဒမီဆိုရရင်ခုံတန်းတွေကတော့အမျိုးပညာသမားတိုင်းမှာရှိကြတာပါပဲအထက်မှာနေခဲ့ရတာ၈နှစ်နေပါလောက်ဆိုတော့အကယ်ဒမီပွဲပေါင်းမြောက်များစွာကြီးတော်တော်များဖြတ်တန်းခဲ့ရတာပါလေအခုပြန်ထွက်လာတဲ့အခါမှာဒါအကယ်ဒမီပွဲလုပ်မယ်ဆိုတော့ရင်ခုံပါလေဟုတ်လားကိုရီအတူတူကြည့်နေကြတယ်ဆိုဟဲ့အောင်ဒါဒီကတော့ငါတို့နဲ့ခင်တယ်ဒါဒီကတော့ငါတို့တွေအလုပ်လုပ်ခဲ့တဲ့နေရာနော်လို့ပြောရင်ဟာအကျဉ်းသားအချင်းချင်းတွေဟုတ်လားဟာဟုတ်ပါ့မလားဒီကောင်ကိုရီလျှောက်ပြောနေတယ်ပေါ့တရားကအဲ့လိုကြီးဖြစ်ပြီးအဲ့လိုမျိုးကြီးဖြစ်တော့ဘူးမှမပြောဘူးလေကိုယ့်ကိုယ်ပဲစိတ်ခံစားတယ်ပေါ့နော်ဒါပေမဲ့ဘသူတွေရမယ်ဆိုတာလေသူတို့တွေလူကြီးကြီးကိုယ်တိုင်တော့မှမသိပါဘူးဟုတ်လားကိုရီကတော့လက်ခုပ်တီးမယ်အပြစ်မယ်ဘာကနေမင်းတို့ကအကိုရီကခင်မင်လာခဲ့တာကြာပါပြီ။ဟိုရင်လက်ချက်မှာကလေးကဇကာလေးတူတူရိုက်။ဒီနဲ့အလိုခင်မင်လာခဲ့တာတော့ကြာပါပြီ။ဟိုသူ့ရဲ့အိတ်တက်လေးမှာပြီလို့ရှိရင်ဂျမ်မျောဆရာတော်ပေါ့နော်။ဂျမ်မျောဆရာတော်နဲ့လည်းအကိုရီနဲ့ရတယ်။ဟိုခင်မင်နဲ့ဆရာတော်ရဲ့အကြောင်းကိုလည်းခဏခဏရောက်တယ်။ပြီလို့ရှိရင်ပြင်မာရေးရှင်ဆော့ဘူဖီယာလည်းဒီမှာပြင်တယ်ဆိုတော့ဟိုကိုရီကတော့ခဏခဏဖူးနေပါဒါပေမဲ့လည်းဟိုဒီဖျားရောက်ပြီဆိုလို့ရှင်တော့ရအောင်တော့တော့ဖူဖြစ်ပါတယ်အဲအဲ့ဒါလည်းပါတာပါเนาะအိမ်တက်ကိုဟိုဒါချင်းနေတာလည်းပါတယ်လာပြီးတော့အပြေရလည်းပါပါတယ်ပွဲမြောက်စွန်လည်းလာတာဖြစ်ပါတယ်အဲ့ဒီတော့ကတော့ကိုရီကလေဟိုစလုတ်ခါစားပါเนาะမျက်ချယ်မှာကိုရီစရိုက်ခါစားပါအဲအဲ့ဒီကတော့အမတို့ကတော့ကိုရီထပ်ပြုတ်ပါတယ်မင်းသမီးတိုင်းကြီးဖြစ်လို့ပြီအဲ့တော့ကိုရီတောက်လျှောက်လေးရိုက်လာတဲ့အခါကျတော့အမနဲ့တော့ဘယ်လိုမလဲဟိုကားရိုက်ကနည်းနည်းလေးမကမရိုက်တော့ဘူးလေအိမ်ထောင်ကျသွားပြီချင်ပါအမေကမမရိုက်တော့ဘူးအမေတော့တိတ်တော့မဆုံးဖြစ်လိုက်ဘူးအခုပြန်ထွက်လာတဲ့နောက်ပိုင်းမှာတော့ဟိုနတ်တုတ်တာဟိုကိုစတီရိုက်တယ်လေဟိုဗာလဲဟုတ်တယ်နတ်တုတ်တာနတ်တုတ်တာဇကာမှာဇလန်းထဲမှာပေါ့စဆုံးတယ်အဲအမတ်တရားကြီးကတော့ပြောမယ်ဆိုလို့ရှိရင်အဲ့လိုအများကြီးပါဟုတ်ဇကာရဲ့အင်းနဲ့တော်တော်များများရှိပါအဲအမေနဲ့ပြုလင်းပြောမယ်ဆိုလို့ရှိရင်အခုဥမာလေးတို့မေးတယ်ပါဆိုလို့ရှိရင်ဒီမှာလေးတွေလည်းမင်္ဂလေးတွေပဲလေဟုတ်လားကလေးတယောက်ရပြီဆိုလို့ရှိရင်ကလေးတယောက်ကိုခိန်သိမ်းရတာပြုစုပြောထောင်ရတာအရန်ကိုခက်ခဲတယ်လေဟုတ်လားအရန်ကိုခက်ခဲတယ်အဲ့တော့အမမာကကလေးပေါင်းမြောင်များစွာဟုတ်လားဒီလိုမျိုးကလေးတွေရောပါတယ်လို့ဆက်ပြစ်ထားတဲ့ကလေးတွေကအများကြီးပေါ့နော်အဲ့လိုတွေကလေးတွေကိုပြုစုပြောထောင်ဖို့ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးလွယ်တဲ့စိတ်ဓာတ်ပြန်လာလို့လို့မရဒါကိုကျင်းစာတို့လို့လို့ရှိရင်ဟိုလို့ပြောမလဲမကူရီမလုံနိုင်တဲ့လုတ်ကိုလုတ်တဲ့အတွက်လည်းချီလဲချီကျူပဲဒါကိုရီအိမ်တိမ်မှာကလေးတယောက်ရှိပြီဆိုရင်အလုတ်ပြက်အကိုင်းပြက်ဟာလာအဲ့လားဘောနော်ကလေးအတွက်ပဲအချိန်ပေးရတယ်ကလေးအတွက်ပဲလုတ်လုတ်ရတယ်ကလေးအတွက်ပဲဒါတကြီးကြီးဟိုစောင့်ကြည့်နေရတယ်ကလေးပေါင်းမြောင်များစွာလေဘလို့တွေထိမ့်လဲဟာလာကိုရီတော့မှစဉ်းစားလို့မရနိုင်ဘူးအဲ့လိုကြီးတကယ်ချီးကျူးကောင်းပါလေ။ဆက်ရောက်မှုဘူးနော်။ဆက်ရောက်မှုဘူးအများကြီးဟာ။ Academy ဆိုတာကအမျိုးပညာသမားတိုင်းရဲ့ပန်းတိုင်ပေါ့နော်။ဟုတ်လား။ပန်းတိုင်ဖြစ်တဲ့အတွက် Academy ဆိုရရင်ခုံတန်းတွေကတော့အမျိုးပညာသမားတိုင်းမှာရှိကြတာပါပဲ။ဟုတ်လား။ဟိုကိုရိုက်တဲ့ကိုရိုက်တဲ့အချိန်ကိုရိုက်တဲ့ကိုဇကားကြီးအပေါ်မှာကိုရတဲ့နဲ့မရတဲ့နဲ့ကိုရအခွင့်အရေးတွေရှိရမရှိရဆိုတာလူပညာသမားတိုင်းမှာညှော်နှင်းချက်လေးတွေနဲ့သွားကြတာပါပဲကိုတွေဆိုလို့ရှိရင်လည်းဒါညှော်နှင်းချက်တွေဟုတ်လားကိုရှောက်လန်းနေတဲ့နယ်ပယ်တစ်ခုမှာမှတ်တိုင်တစ်ခုအနေနဲ့စိုက်ထူနိုင်မအောင်ကြိုးစားကြမယ်ဆိုတဲ့ဒါလူပညာသမားတိုင်းပဲဖြစ်ဖြစ်ဟိုလုပ်ငန်းနယ်ပယ်မှာပဲဖြစ်ဖြစ်မှတ်တိုင်တစ်ခုတော့စိုက်ထူခြင်းကြတာပါပဲအကယ်ဒမီဆိုတာတော့အမှုပညာသမားတိုင်းအတွက်မှတ်တိုင်တစ်ခုပါပန်းနိုင်ဆိုလည်းဟုတ်ပါလေဟုတ်ဒီလိုပါပဲအထက်မှာနေခဲ့ရတာ၈နှစ်နေပါလောက်ဆိုတော့အကယ်ဒမီပွဲပေါင်းမြောက်များစွာကြီးတော်တော်များဖြတ်တန်းခဲ့ရတာပါလေဖြတ်တန်းခဲ့ရတဲ့အချိန်မှာအဲ့ဒီအချိန်မှာတော့ချိတ်ခံစားရတာပေါ့ချိတ်ခံစားရတာလေဘာလို့ချိတ်ခံစားရလဲဆိုလို့ရှိရင်အကယ်ဒမီပြည်ပွဲတွေလာတယ်ဆိုတီဗီကနေကြည့်တယ်တီဗီကချင်းကိုယ့်ရဲ့လုပ်ပေါ်ကန်ဖက်တွေကိုယ့်ရဲ့အပေါင်းအသင်းတွေကိုယ့်ရဲ့ညီကိုမောင်နှမတွေအဲလာကြတယ်ပြီးလို့ရှိရင်ကိုယ့်နဲ့ခင်မင်းရင်းနှီးတဲ့လူတွေအကယ်ဒမီရသွားတဲ့အခါဆိုလို့ရှိရင်စိတ်ထဲမှာပြောမပြတတ်အောင်ပေါ့နော်ဘယ်လိုပြောမလဲအမိနာမတက်မတက်လို့မရတက်လို့မရတဲ့ခံစားမှုတွေပေါ့ဟာတက်ခံစားဒီခံစားမှုကြီးကဘာကြီးလဲဝန်နဲ့တာလည်းမဟုတ်ဘူးဟုတ်လားဟိုငိုချင်တာလည်းမဟုတ်ဘူးအဲ့ဒီခံစားမှုကြီးကိုမခံစားတတ်ဘူးပြောဘယ်လိုပြောမလဲဟိုမပြောပြတတ်ဘူးဟို
အခုအခုပြန်ထွက်လာတဲ့အခါမှာဒါ academy ပွဲလုပ်မယ်ဆိုတော့ရင်ခုန်ပါလေဟုတ်လားရင်ခုန်လဲဆိုတော့ကိုတက်တော့ဘာမှကိုရီရိုက်ထားတဲ့ကားကြီးတော့မရှိပါဘူးကိုတက်ဟိုကဖြစ်တဲ့ကားကြီးလည်းမရှိရင်ခုန်ဆရာလည်းမရှိဘူးဒါပေမဲ့အပြင်မှာလက်တွေ့အပြည့်ဖို့အတွက်တော့စဉ်းစားမှာအဲ academy ပွဲမှမဟုတ်ပါဘူးကျန်တဲ့ရုပ်ရှင်ကားကြီးလာတယ်ဆိုလို့ရှိရင်လေ shooting နေအိမ်ရည် shooting အိမ်နေတွေ့တယ်မှာ shooting အိမ်နေတွေ့လို့ရှိရင်ကိုရီအလုပ်လုပ်တဲ့နေရာကြီး fee ဖြစ်တယ်ပေါ့နော်ချိတ်ခံစားရတယ်ခုနစကားမှာကြံခဲ့တယ်ချိတ်ခံစားရတယ်ဆိုတော့ဘာကြောင့်ချိတ်ခံစားရလဲဆိုလို့ရှိရင်ကိုရီအတူတူကြည့်နေကြရတယ်ဆိုတော့ဟဲ့အောင်ဒါတွေကတော့ငါတို့နဲ့ခင်တယ်ဒါတွေကတော့ငါတို့တွေအလုပ်လုပ်ခဲ့တဲ့နေရာနော်လို့ပြောရင်ဟာအကျဉ်းသားချင်းချင်းကြီးဟုတ်လားဟာဟုတ်ပါ့မလားဒီကောင်ကိုရီလျှောက်ပြောနေတယ်ပေါ့တရားအဲ့လိုကြီးဖြစ်ပြီးအဲ့လိုမျိုးကြီးဖြစ်တော့ဘယ်မှမပြောဘူးလေကိုကိုပဲချိတ်ခံစားရတယ်ပေါ့နော်အဲ့ဒါတွေကအဲ့ဒါအဲ့ရဲ့ဒန်နီယာဖြစ်ဖြစ်နေတော့ရင်းချက်သွားဖို့အတွက်အားဖြစ်မယ်လို့တော့ထင်ပါတယ်ဟာအဲအကယ်ဒမီကတော့မက်စလာ6ရက်နေလို့လာမသိအဲ့လိုတော့ကြားတယ်မက်စလာ6ရက်နေလို့တော့ကြားတယ်အဲဘာမှတော့မဆုံးဖြတ်ရသေးပါဘူးဒါပေမဲ့ဘသူတွေရမယ်ဆိုတာလဲသူတို့တွေလူကြီးကြီးကိုတိုင်တော့မှမသိပါဘူးဟုတ်လားကိုရီးယားကတော့လက်ခုပ်တီးမယ်အားပေးမယ်ဒါအကောင်းဆုံးညှော်လင်းတဲ့လူတွေရကြပါသလိုပဲဆုတောင်းပေးရပါတော့ရှိရရှိရအမတ်တရကိုရီးပထမနှစ်ကဒုတိယနှစ်မှာလားမသိအဲ့တော့သွားတော့ကိုခန့်အကယ်ဒမီရတယ်လေကိုခန့်အကယ်ဒမီရတဲ့နှစ်ပေါ့ဟိုအများနဲ့မသက်ဆိုင်တော့သူအဲ့ဒီနှစ်ကတော့အမတ်တရပဲလုံးဝဒါကိုခန့်ရဲ့အကယ်ဒမီရတယ်အဲပြီးလို့ရှင်နောက်ပွဲကနေပြန်လာပြီးတော့ကားအကုန်လုံးစုပြီးတော့ကိုခန့်တို့နဲ့အတူတူသွားကြတယ်လေစီးပြီးတော့ပြန်လာတော့အဲ့လိုပြောပွဲချုပ်ပွဲတွေလုပ်ကြတယ်အဲ့ဒါတွေကအမတ်တရပါအဲ့ဒီနှစ်ကတော့တကယ်ကိုအမတ်တရဒါလုတ်တင်လုတ်အပ်လို့လုတ်တင်လုတ်ထိုက်လို့လုတ်တဲ့အရာပါဘာလို့ဆိုရှင်းမှလည်းလုတ်ခွရလေ2014 2015ပေါင်းပြီးတော့လည်းလုတ်ခွရလေဒါအခုဆိုတော့3နှစ်ဆိုတော့3နှစ်ရဲ့ဒါလူကြီးတွေကလုတ်တင်လုတ်ထိုက်တို့လုတ်တတ်ဟာပါအခုပြီးလို့ရှင်ဒီအကယ်ဒမီကလည်းလို့ရှင်စီယောင်းကနေပဲဥဆောင်ပြီးလုပ်မဲ့ဟာပေါ့ဟုတ်လားအဲ့လိုတော့မမျောလင့်ရဲဘူးအကယ်ဒမီဆိုတာအရင်နဲ့ကြီးရဲဟုတ်လားနဲ့ကြီးရဲတော်ရင်လည်းရချင်မှလည်းရတာဟုတ်လားမတော်ရင်လည်းရကြင်လည်းရသွားတာပဲအကယ်ဒမီဆိုတော့နတ်ကြီးတွေပေါ့လေနော်အဲတစ်စင်းများကြီးတင်ပါတယ်ကျွန်တော်အမှုပညာလောက်ကိုရူးရူးစားကျူးကျူးစားနဲ့ရှောက်လန်းသွားပါမယ်လောက်တွေကိုလည်းကျွန်တော်အကောင်းဆုံးဖြစ်အောင်ပြင်ဆင်ပြီးတော့ကျွန်တော်လုပ်သွားပါမယ်လို့ကျွန်တော်ပြောချင်ပါတယ်အပိပိနဲ့ပြည့်တက်ဒီအားလုံးကိုကျေးဇူးများကြီးတင်ပါခင်ဗျာ